ရှေးဟောင်းသမိုင်းဝင်မြို့တော်ဖြစ်တဲ့ရခိုင်ပြည်နယ်မြောက်ဦးမြို့ကိုကပားအမွေနဲ့စည်ရင်ဝင်ဖို့အတွက်အရှိန်တနစ်နောက်ဆုံးလာရပါတယ်ရခိုင်ပြည်နယ်ရဲ့စည်ရေးပဋိပက္ခတွေနဲ့တကပားလုံးမှာဖြစ်ပွားနေတဲ့ကိုဗစ်ကံရောဂါတို့ကြောင့်နိုင်ငံတကာပညာရှင်တွေနဲ့ပြည်တွင်းပညာရှင်တွေကမြောက်ဦးမြို့ရဲ့ရှေးဟောင်းသမိုင်းဝင်နေရာတွေကိုကွင်းစင်းဖို့အခက်အခဲရှိနေတဲ့အတွက်အခုလိ
တွေကပြောပါတယ်အဲအဲ့ဒါကကြတော့ကျွန်မထင်ပါတယ်စီမံအုပ်ချုပ်မှု management လက်ကိစ္စတီးပြီးတဲ့ရေးဆွဲတဲ့ကိစ္စမပြီးသေးဘူးလို့အတူတည်းတဲ့အဲ့ဒါလည်းတွတ်ထားမှန်းပြီးတော့မှမြေပြင်ဝင်ဆင်းပြီးတော့မှကြည့်ရှုပြီးတော့မှရေးဆွဲရမယ်အဲ့ဒီအတွက်အချိန်လိုရဲ့အတွက်တော့တစ်နှစ်နောက်ဆုံးလိုက်တယ်ကျွန်မရဲ့ယူဆပါညာဦးမျိုးကိုကမ္ဘာရှိဟောင်းရင်ကျင်းမှုအမွေအနှစ် UNESCO စာရင်းဝင်ဖို့အတွက်အစိုးပြုလွှာမှုန်ချမ်းကိုပြင်သစ်နိုင်ငံကမ္ဘာအမွေအနှစ် UNESCO ရုံးချုပ်ကို2019ခုနှစ်စက်တင်ဘာလ25ရက်နေ့ကနေတင်သွင်းခဲ့ပြီးဖြစ်ပါတယ်။အစိုးပြုလွှာမှုန်ချောကိုတော့ပြီးခဲ့တဲ့2020ပြည့်နှစ်ဇန်နဝါရီလအတွင်းတင်သွင်းရမှာဖြစ်ပေမဲ့အဲ့ဒီအချိန်တုန်းကမြောက်ဦးမှာရခိုင်တပ်တော် AA နဲ့မြမတပ်မတော်တို့နှစ်ဖက်တိုက်ပွဲတွေပြင်းထန်ခဲ့တဲ့အတွက်အချိန်မိန်တင်သွင်းနိုင်ခြင်းမရှိခဲ့ပါဘူး။ဒီနေ့ဇန်နဝါရီလမှာလေအစိုးပြုလွှာမုံချောကိုကိုဗစ်နဲ့ဆင်းရဲတွေကြောင့်အခုလိုတစ်နှစ်နောက်ဆုံးလိုက်ရတာပါအခုလိုတစ်နှစ်နောက်ဆုံးလိုက်ရတာဟာရှီဟောက်တုတ်တေသနာနှင်းအမျိုးသားပြားလိုက်ဦးစီးဌာနမြောက်ဦးဌာနခွေရဲ့ညွှန်ကြားချက်နဲ့နောက်ဆုံးလိုက်တာလို့လည်းသိရပါတယ်ဒါနဲ့ပတ်သက်ပြီးတော့ရှီဟောက်တုတ်တေသနာနှင်းအမျိုးသားပြားလိုက်ဦးစီးဌာနမြောက်ဦးဌာနခွေမှညွှန်ကြားရင်းမှုဥဆိုးဆိုးလင်းကိုနေရင်စရာကဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုခြင်းမရှိခဲ့ပါဘူးကျမတို့ကကြတော့ဝမ်းမကူညီတဲ့အဖွဲ့အစည်းဖြစ်တော့ကျမတို့ကကူညီပေးလိုက်တယ်ကျမတို့ဘလောက်ထိပြီးအောင်ပဲကူညီခဲ့တယ်လို့ပဲကျမတို့ပြောလို့ရမယ်တင်တာကကြတော့ကျမတို့ကဌာနဆိုင်ရာရဲ့အဆိုရပိုင်းကိစ္စဖြစ်တော့အဆိုရပိုင်းကတင်ပေးမှကျမတို့ရအောင်အခုအဆိုရပိုင်းကတစ်နှစ်နောက်ဆုံးတော့ကျမတို့ကအားတာအဲ့ဒါဆိုတော့အဆိုရပိုင်းကတင်ပေးမှကျမတို့ရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမပြည့်ပြည့်စုံလို့တို့မတင်ပေးဘူးပဲကျမတို့ရုံးစားလိုက်ရတယ်ပြည့်ပြည့်စုံအောင်ဆက်လက်ပြီးတော့မှဆောင်ရွက်ရအောင်ပဲအဲ့တော့ပြည့်ပြည့်စုံတဲ့အခါကျမတို့တင်ပေးမှကျမတို့ကပန်းကြီးကိုဝင်ပြည့်ကိစ္စအောင်ဆောင်ရွက်ရအောင်ညောင်ဦးကို UNESCO စာရင်းဝင်ဖို့အခုလိုတစ်နှစ်နောက်ဆုံးလိုက်ရတဲ့အတွက်စိတ်မကောင်းဖြစ်ရတယ်လို့လည်းဒေသခံတွေကပြောပါတယ်။ဒီနောက်ဆုံးလိုက်တဲ့ဆိုတော့ဒီတစ်ပါးကတော့စိတ်မကောင်းစရာနေရရေဒါပေမဲ့ဒီကိစ္စကနေပြီးနောက်ဆုံးလိုက်တာဟာတစ်ဖက်ကကြည်တော့စိတ်မကောင်းစရာပါ။ညောင်ဦးလိုပြည်ကြည်ခံထားတဲ့နေရာတစ်ခုဟာကမ္ဘာရှိအောင်ဝင်နေဝင်တက်တာကြပါပြီ။အခုလောလောဆယ်တိုက်ပွဲတွေညှိနှိုင်းနေတဲ့အတွက်ဒီရကိုလုံးနေကြတဲ့တက်ဆိုင်တဲ့အဖွဲ့ကအစိုးရအဖွဲ့အနေနဲ့ဖြစ်စေပညာရှင်တွေအနေနဲ့ဖြစ်စေပြောရမယ်ဆိုရင်အလုံးကအမြင့်ဆုံးဖြစ်အောင်အတွက်ဝိုင်းဝန်းကူညီဆောင်ရွက်ပေးတဲ့နေလို့မြင်ပါတယ်။ညဦးမျိုးကိုကမ္ဘာအမွေအနှစ်စာရင်းဝင်ဖို့ဆုံးဖြတ်တဲ့အခါနိုင်ငံပေါင်း20တနိုင်ငံကမေးပေးဆုံးဖြတ်ကြမှာဖြစ်ပါတယ်။ညဦးမျိုးဟာရခိုင်ပြည်အဆက်ဆက်ထီးနှက်အုပ်ချုပ်စိုးစံခဲ့တဲ့ဘရင်ခံတပ်မျိုးတစ်မျိုးဖြစ်ခဲ့တယ်လို့သမိုင်းမှတ်တမ်းတွေအရသိရပါတယ်။ကျွန်မစောင့်စားကြည့်ပါ။